ခုသူ့ကိုနည်းနည်းပိန်အောင်ပြန်ပြီးတော့ဟိုပါပေါ့ပြောပြနေရတယ်ထိမ့်ပြနေရတယ်ပေါ့နော်သူစိတ်လှုပ်ရှားမှုတွေနဲ့တွားနေရတယ်သူနှစ်20လောက်ရှိပြီပေါ့နော်သူကိုကျွန်တော်တာဝန်နေပေးတာနည်းနည်းများသွားတယ်များသွားတော့အခုသူသားလည်းအခုတရုတ်ဆောင်လှုပ်ချင်တယ်ဆိုတော့သူကသူ့ကိုကျွန်တော်တို့ကပြန်ပြီးတော့တွန်းပေးတာပေါ့သူသားငယ်ဆိုသူမင်းသမီးမှန်းတော့မသိတော့သူကားတွေကရုပ်ရှင်ကားကြီးတွေဆိုတော့ဗာလဲမရှိမဖြစ်မိုးတို့တော်ကြာပြီပေါ့ကားတွေကဆိုတော့ကားငယ်ကမမှတ်မိတော့နှစ်20ကျော်ပြီဟုတ်နှစ်20 generation သူမသိတော့မသိတဲ့သူ့ကိုပြန်ပြီးတော့မင်းသမီးအစ်စ်ပုံစံမျိုးပြန်ပြီးတော့တရုတ်ဆောင်တက်လို့ဖြစ်နေဟိုနှစ်30လောက်ကြာတော့မှတ်မိတာပေါ့နော်အဲ့တည်းသူပြန်ပြီးတော့ကိုလုံးကိုပေါက်တွေရောအသားရေရောသပင်တွေအကုန်လုံးပြန်ဂရုစိုက်ပြီးတော့ဟိုပြန်ပြီးတော့ကျွန်တော်တို့ကလုပ်ပေးနေရအဲ့လိုပါအရင်ကဆုနဲ့အခုဆုနဲ့ဘာတွေပါမလဲပို့တော့ဆုတွေ့ဆောင်ပါတယ်ဦးပို့ပြီးတော့ဂျင်းကျက်လာတာပေါ့အရင်တော့စိတ်လိုက်မှန်ပါလေးနည်းနည်းရှိရပေါ့ကျွန်တော်သူနဲ့စားတော့18နှစ်ကိုရန်လောက်မှစတွေ့ရပါနော်အဲ10နန်း10နန်းပြီးတော့ကျွန်တော်10နန်းလောက်မှပဲကျွန်တော်ယူလိုက်တော့သူ့အနေနဲ့အများကြီးထိခိုက်သွားတာပေါ့နော်အဲ့ဒီတော့လောကောပေါ့အများကြီးတော့တော်တော်ထိခိုက်ပါတယ်အဲ့ဒါကျွန်တော်အစားပြန်ပေးရမယ်သဘောရှိပါတယ်ဟုတ်ကဲ့ပါအဲစိတ်မကောင်းတာတော့စိတ်မကောင်းတာပါပဲတကယ်ရှင်းလည်းမကောင်းပါဘူးတောင်းဝင်နေနေနဲ့ပြီးသွားသူသူ့နည်းနဲ့အဲ့ဒီသူ့ကျွန်တော်လုပ်ပေးရမယ်ပိုင်းအများကြီးရှိတယ်ပြန်ပြီးတော့သူရုပ်ရှင်ကားကြီးမင်းသမီးဖြစ်အောင်လုပ်ပေးရမယ်ပိုင်းအများကြီးရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဘရောဟာအခုตาเนี่ยอ่ะปริตริจิโอชิดาอย่างฉิจาอิจิโอเนี่ยตัววายฉิเลยจ้ะเออตัวปริตริอิจิแกเนี่ยก็ไม่เห็นตัวนี้เลยโหตาเนี่ยอึดก็တော့ကျွန်တော်อ่ะอ้าแท้ล่ะเหมียวอ่ะရှင်းပြောให้ตาเนี่ยกูไซ่พูดได้แม่ม้าก็ตามไปได้เหมียวอ่ะตาเนี่ยก็တော့ကျွန်တော်หลุดเจนในปုံสันยะเลยกูทิ้งไปได้ด้วยโหကျွန်တော်ทิ้งหนองตาเนี่ยก็เป็ดซิวออกมั้ยเอ่อ main อังกฤษဆိုတော့ซี้ซ่าล่ะบ่เนาะโหบาละงวยจีตုံးน่ะพยุงน่ะအကောင်မလေးနဲ့ဘာပြီးအရေးသေးစားတောက်တာမူကြီးစေဝါအဲ့ဒါတွေအကုန်လုံးသူထိန်းနိုင်တယ်စီကန်းရှိတယ်ရင်ချေးတယ်ဟိုစကားပြောဆိုအနေထိုင်အဲ့ဒါတွေကသူတော်တော်တော်ပါတယ်အဲ့ဒီဘက်မှာကျွန်တော်တောင်းပန်ပေးတဲ့များတဲ့အတွက်ကျွန်တော်မျိုးသမီးလည်းတောင်းပန်ဟိုကျွန်တော်အစားပြန်ပေးရမယ်တားနှစ်ယောက်ကတော့ကျွန်တော်လူချင်းတဲ့ပုံစံရရတယ်အဲတေးဥဆောင်လို့ဖို့အတွက်ဟိုဘယ်လိုခေါ်မလဲအမှုတွေပေါ့အဲဟိုကြောက်ဆိုလို့ရှိရင်ကြောက်ကောင်းတပွင့်ဖြစ်အောင်ကျွန်တော်ကပဲအရေးဟိုပုံဖော်ပြီးတော့အကွက်ကလေးတွေဖော်ပြီးတော့သွေးပေးရမယ်ပရိသတ်ချက်အောင်ကျွန်တော်အကွက်ဖော်ပြီးသွေးရအောင်ကျွန်တော်တောင်းပါဘောနော်အဲတားနှစ်ယောက်တော့ကျွန်တော်လူချင်းတဲ့ပုံစံဖြစ်တယ်အဲ့ဒါကျွန်တော်မှာကတော့အဲတားနှစ်ယောက်ဖြူဖို့တဲ့ကျွန်တော်မှာတောင်းဝန်ရှိတယ်အဲ့ဒါတော့ကျွန်တော်ဝမ်းသာတယ်အမျိုးသမီးလည်းကျေးဇူးတင်တယ်အဲတားနှစ်ယောက်ကတော့ဟိုကျွန်တော်ဆက်လက်ပြီးတော့ဟိုအကွက်တွေဖော်ပြီးကျွန်တော်အရေးသွေးပြည့်တဲ့ကြောက်ကောင်းတပွင့်ဖြစ်အောင်ကျွန်တော်ပုံမော်သွားမှာပါ